ဤနေ့ဒီကနေ့တာသနာတော်နှစ်2526ခုကောဇာတကိ2316ခုနှစ်ဆက်6ခုတော်ကလင်းလာပြီကျော်၄ရက်2016ခုကုလပိုင်း12ရက်တောက်ကြနေ့နနခင်ခါကာလမှာမောရမျိုးရှူတော်ကြီးမြတ်စွာဘုရားပောဂရံတိဓမ္မယုံတော်ပြင်းမှာအရှင်ရင်ကျင့်ပါကြတဲ့ဒုတိယကျင့်မြောက်ဓမ္မတဟာယ တရားဝေဖြစ်မြောက်ရေးဖွဲ့မှာကျင့်ဖို့ပြီးတော့ကျင့်ပါကြတယ်အလုပ်ပေး9ရက်တရားစခန်းပွဲတဲ့မြတ်စွာဘုရားရဲ့အဆုံးအမနဲ့အညီကမ္မထံတရားများကြိုးစားအထောက်ကြမယ်ဆိုတဲ့ရည်ရွယ်ချက်နဲ့9ရက်တိုင်တိုင်ကျင့်ပါကြမယ်တရားစခန်းပွဲပေါ့ဒီတော့ဒီကနေ့မနေ့ ဓမ္မဒါနကုသိုလ်ရှင်များပြည့်ကြတဲ့တရားကြီးဦးကျော်ဝင်းဒကမာကြီးဒေါက်ခင်တန်းညိုနိုင်မြေယောင်ဝေရေမိသားစုအောင်ချမ်းသာရက်ွက်မုံရမြို့ဒီမိသားစုပေါင်းတို့ရဲ့ဓမ္မဒါနကုသိုလ်ကောင်းမှုကိုအကြောင်းပြုပြီးတော့ဒီနေ့ရွေးတော်ရှင်များမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုကြမည်ဒီတော့ဒီကနေ့ ဒီကမာကြီးများကိုဦးဇင်းတို့ဗဒေယပြောခြင်းတော့ဆိုတော့ကမ္မထံတရားကျူးစာအထုတ်ဖို့ရောက်လာကြတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်ကမ္မထံတရားကျူးစာအထုတ်တာနဲ့ပတ်သက်တဲ့စကားတွေကိုပြောပြမယ်ပေါ့ဦးဇင်းတို့တရားအထုတ်တယ်တရားအထုတ်တယ်တရားထိုင်နေဆိုပြီးတော့ဘုရားဘာသာဝင်တို့ရဲ့ဇင်းများကျူးစာအထုတ်ကြတဲ့ လုံမတံဘူးကြီးတဲ့လုပ်ငန်းကြီးဒီနေရာမှာဘာကြောင့်တရားအထုတ်ကြတာတို့ဘာကြောင့်တရားထိုင်ကြတာတို့တရားအထုတ်ခြင်းရဲ့ရည်ရွယ်ချက်တရားထိုင်ခြင်းရဲ့ရည်ရွယ်ချက်ကဘာလဲလို့အကြောင်းမြင်စီစစ်ကြည့်မယ်ဆိုလို့ရှိရင်အဘယ်ဝဆင်းရဲတန်လျာဝဆင်းရဲဒီဝဆင်းရဲတွေချုပ်ငြိမ်းသွားစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တရားအထုတ်ကြရတာပါ ဒါကမှတော့ဦးဇင်းတို့တွေမှာဆင်းရဲဒုက္ခတွေနဲ့နေကြရအဘယ်လေးပါးကိုရောက်ရရောက်ကြောင်းအကုသိုလ်အကောင်းအကုသိုလ်အကြောင်းတရားတွေကိုလည်းပဲပြုထားကြတာရှိတယ်အဘယ်လေးပါးရောက်ရရောက်ကြောင်းအကုသိုလ်မကောင်းမှုတွေကိုပြုလက်တတ်နေလည်းရှိတယ်တက္ကရာတိတိကိုမပေးခွာရသေးတော့ အဘယ်ဒုက္ခရောက်ရရောက်ကြောင်းအလုပ်တွေကိုလှုပ်ထားတာလည်းရှိတယ်လှုပ်ကြဦးမယ်အနေထားမှာလည်းရှိတယ်ဒါကြောင့်အလွန်ဆင်းရဲတဲ့ငရဲ့တိရစ္ဆာန်ပိတာအသေးပြေဆိုတဲ့အပေလေးကိုတရားဓမ္မတို့ဦးဇင်းတို့ပုထုဇဉ်တွေဟာဇေယျမပြတ်ကြသေးဘူးပေါ့နောက်ပြီးတော့အလွန်ဆင်းရဲတဲ့ဘဝတန်တရားဝိဒုက္ခနဲ့လည်းပဲဇေယျမပြတ်ကြသေးဘူးဒီဒုက္ခတွေချုပ်ငြိမ်းဖို့ဆိုတဲ့ရည်ရွယ်ချက်
ဒီလိုဝါကိုဖြတ်တန်းနေတဲ့အခိုက်အတန့်မှာနှလုံးစေဝါညင်ညာခြင်းအစရှိတဲ့ကောင်းကျိုးချမ်းသာတွေကိုမရနိုင်ဘူးလားရနိုင်တယ်တို့ဒီနေရာမှာဦးဇင်းတို့ဆင်းရဲဒုက္ခတွေဟာဘာကြောင့်ဖြစ်နေတာတော့လို့အကြောင်းရှာမယ်ဆိုလို့ရှိရင်အဓိကလက်သေးတရားခံကလောဘပဲနော်ဖြစ်ခြင်းနဲ့ရခြင်းနဲ့လိုခြင်းနဲ့တွေ့တာနဲ့မမောတယ်ဆိုတဲ့လောဘအဲ့ဒီလောဘတွေဒုက္ခအားလုံးတို့ရဲ့အခြေခံအကြောင်
Dibian dibian doa daru mana ro sanksi lagi daru yang lebih doa kapje pada mepsi pulu mesuloh. Tuduh loba garo adika ajang dia. Dalam mesua biaga temudian desa. Doa kapje cini ajang temudian desa. Dia go kau dek kajar apa go kau daru. Loba go kau daru. Temudian desa ajang. Pagu dia go kau daru. Loba go kau daru. Loba di. ทุกข์ขัดฉิญญะอธิกะอจองเตยะเวตะเนอะไอ้โลภะบ้าจองผิดตรงรู้สวยขันธ์ 5 ကောင်းတဲ့သဘောမရှိဘူးလို့ဘုရားရဟန္တာရိယာပြတော်ကောင်းကြီးတွေတပွားပွားပြောခဲ့တာမရှိဘူးလားမရှိပါဘူးဗျာဘယ်လိုခန္ဓာပဲဖြစ်ဖြစ်ကိုယ်ခန္ဓာပဲဖြစ်ဖြစ်ဒုက္ခခန္ဓာပဲဖြစ်ဖြစ်ကိုယ်ဘဝပဲဖြစ်ဖြစ်တကယ်တမ်းကတော့ဒုက္ခသစ္စာဆင်းရဲခြင်းတရားများတာဖြစ်တယ်ဆိုတာဒါမျက်စွာဘုရားအကြီးမုံများစွာမပြောခဲ့ဘူးလားပြောခဲ့တယ်အေးအဲ့ဒီဘဝဟာမကောင်းတဲ့ဒုက္ခသစ္
ဒီတဲ့နားမလဲတဲ့အတွက်ကြောင့်ဘဝရဲ့ပုံမှာတွေ့တာနဲ့မိုးတဲ့ခင်တွေ့တဲ့ဆိုတဲ့လောဘဖြစ်ရတယ်။အဲ့ဒီလောဘဖြစ်နေတဲ့မြန်တဲ့ပဲဒုက္ခကိုကိုယ်ဘယ်လောက်ပဲမရခြင်းဘူးလို့ဆိုဆိုဒုက္ခတွေကတော့ယာနေမှာပဲဒုက္ခတွေကတော့တွေ့နေမှာပဲပေါ့။ဟုတ်လား။အဲ့ဒီတော့လောဘမဖြစ်အောင်ဘာလောဘမအောင်ဆိုတော့ဘဝရဲ့အကြောင်းကိုအမှန်တန်သိအောင်ကြိုးစားအထောက်ရမယ်။ဟုတ
Aku eri tawa wo ti anglu mimi ya kanau. Tadri dan di tanah ni ne ini. Bawa hasilnya de, bawa doa pcete sudah wo ti angmi anglu. Ku kemudian dia wo cuza atau jaya. Hola. Tadang di kanama. Belu tawa wari wo pcete wo pcete bolala. Tadri usi biro pcete dah pcete dah. Titi titi ni ang cuza atau jaya. Era dia atau cinye. อ๋อเดี๋ยวอัดทุบบ่อาจารย์จะรู้แล้วแบบเจ้ารู้ยากเลยเนาะที่ขนาดมาอยู่บ้านเสียงยาแบบพิเศษนาบ้านเสียงยาแบบพิเศษข้าจะมูลในแบบเจ้าไม่รู้เสียงชาติอะไรตุกข้าวุฒินารีแบบพิเศษเสียงยาตุกข้าวุฒินารีแบบพิเศษยาสกันแบบเจ้าไม่รู้เสียงสิ่งใดจะอะไรแบบพิเศษสิ่งใดไม่จะอะไรแบบพิเศษบารีแบบพิเศษพิเศษใดไม่จะใดดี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 เนี่ยองจูซาอัดทุบมาเอาละ เอ็งรู้พี่ได้พี่ได้ที่ที่ที่เนี่ยองจูซาอัดทุ่มเมื่อสุรุษีเนี่ยชุ่มบันเนี่ยเมื่อสุรุษีเนี่ยยามจีนยาดพี่วิ่งเนี่ยเสียมาลามเนี่ยพี่บอกอะไรตัวว่าเดียร์ยาชุบยาวตัวเรื่อยยามยาดพี่เดือดลูกขณะยังดิสระตัวว่ากองกองน่าเลยลามเนี่ยบอกอะไรบอกกูว่าเอาละถ้าจำเป็นตัวว่าตัวเราดูเกลือดูจูซาอัดทุ่มเนี่ยมาที่ขณะกูเดลเซตติสัยบีโร บาเว็บเชฟเชฟก็หน้าเว็บเชฟเชฟสูร่าเว็บเชฟเชฟพิจารณาเชฟบ้านสิที่กางง่ายเอลูกาที่พิจารณาเรื่องทว่าวัดยาวกองกองตีตีเนี่ยองจูซาอัตโนมัติตัวเจ้าหัวตีอังลงเลยเอาละเอ็งรู้ตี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 เนี่ยไม่สูรุษีที่พิจารณาเรื่องทว่าวัดยาวเรื่องมีเจนตัวชอบยาวตัวเรื่องตัวบีชงตัวเรื่องตัวไม่ชีโร่เรื่องตัวกูไม่ตีนายมีบุล่ะตีนายเนี่ยเอาละ เอ็งรู้ที่บ้านมีอะไรสูรุษีขณะมาบ้าเว็บพิเศษกองเว็บพิเศษโซเว็บพิเศษพิบอลอะไรตัวว่าเดียร์เรียช่วยเอาตัวเรียดด้วยจังถ้าเกิดเส้นเสียมาของในเดียร์เรียมีอะไรพิเศษเดี๋ยวโอ้ดูข้าเชื่อกูเลยเว้ยตัวพิเศษเนี่ยน่าเลยล่ะไม่บอกเฮ้ยล่ะปัจจุบันน่าเลยมาก็อันนี้สักเชื่อกูน่าเลยไหมปีท้าบ้านมีอะไรสูรุษีมีเหวี่ยงเล่นนี่เลย บ้ามาตีได้หนีได้สุดาไม่ชีวูสุดาวุตุกองกองตีเมย์บอกเอาละไอ้ที่มันเยอะเราตะกี้กองกองตีลาวีสุดาวุตุเชียบารีเว็บชโลมาตีได้หนีได้แต่ก็ไม่ชีได้ด้วยจังเพราะว่าตะกี้ทางเราอะกองมโหฟูสุดาวุตุข้าตะกี้ตุ๊บชีวีเนี่ยน่าเลยล่ะเมย์บอกเชื่อเสบีโรตรีเบียนยาอาจีองจูซาอัตุเดคามาอ๋อที่มันเยอะเลยตะกี้โวเลเว มีอ๋องจูมาลูลูไม่ยาที่มาเก่าเนี่ยตัวจีโอเลยเว้ก้องอ๋องจูมาลูลูไม่ยา
Ola, tu the world will do sound it, Bzugama, Timamira, Wumia, or Macona will go on. When you are super low, Mia, Zuna, my, you know, did the wow, what I mean, Pshinida, Tobido, and not that the world, no, Eddie the body would be in it, the world Bob Malabi, Ola, the world Baulami. And the loop, she dime, Kanaya, the world of what she did. Memeje and Lisa Lakana, Sinjejan Doka Lakana, and the Dara Mishija, Sumaya, Mapain Dajan Sura, and Nada Lakana Ribu, the Bob Nali, Nyamjinya Surabu, the Garamaru Ujinujan Nibo. Every Nyamjinya Jala Dane Mia, Sodora, Jogere, Doka, Wupsi on Pandini, Dana Loba Suretia, the Pivine, Badwame, Nedwame, no? Divaga, a man dainty, Nyamjinya, Miala Dane Mia. Sanjin Pai Hubaka, Dokari Wu Pandire, Dana Loa Sure, Tamuria Desa, the Pivine, Nene, Nene, Dwaja, Jamshi Ula, Shire, not Loa Sura Gora, Kaune Tian Lu Pita, Lu Yoga Vida, Hola, Makauna Ji, Makambu, Lu Tilo Shire, Loa, Ne Dwaja, Jamshi Ula, Shire, not below Ato Lu, Loa, below Ne Dwa Male Lu, Edlu, Dija, Twitcha, Taita Ludo, Mayana Mubo, Hola. Checo, the Garamara Ujendo, or Titi Jaja Tiburo, Melue, Suyavazo, Yoga Chenelo, Sita Kama, a Yoga Buri, Blauco, Dabi, Hola, Edlumu, a Dija, the Garamara Ujendo, Piogo, Surado, Melue, Tabi Melu, Dira Tangali, she lavi, Tata Dadi, she lavi, and the Yoga Tatare, Lu Suyamambo, Hola, Edlube, Tripitan Diago, Jusa Atolo. Lisa, Dokacha, and Natacha, they will take the law to go Paula, they say. The woman balking, I love door, see them, my danger daddy, Pulonari, Hola, Sui Nari, Sixia daddy, Cusia daddy, Machina Mao. Elaswing, I yoga, the Pivi and Tatala, the world of Missuna Mula. Yoga Tatare, Surakova, Yoga, a young daddy, near the Walu, Yoga Tatala. No, Eddie Lover, Uguma, I may. Pamitania will choose a total. No water poopy or six chana lare, Dinyani G lare, or Mandira tend up chelare, Sulushi, Takamatandia, Juji Zu, Lupiolu Miaula, Yare. But I was in Odinia Mao. Kamatandia Josa Atojare Pokori at work. Alone the Yama Tambuji Mame, Alone the Yama Leve, a don't tame me. No, Dia Gata, Lady Shire. We know. But the Karata took down low. တန်ခါးနဲ့တင်ပြင်းရကြီးတွေကကောင်းစဉ်ပေးပြီးတော့မှတ်တမ်းတင်ခဲ့တယ်အဲ့ဒီကာထာလေးတွေအကြောင်းကတရားအထုတ်ကြမဲ့ပုဂ္ဂိုလ်တွေအတွက်အလွန်မှတည်တည်နေလို့ထင်တယ်အထူးသဖြင့်တရားစအထုတ်ခါစားမှာပို့ပြီးတော့တောင်းတည်တည်နေလို့ထင်တယ်နော်အဲ့ဒီကာထာလေးတွေအကြောင်းကိုဦးဇင်းတို့ပြောကြည့်ရအောင်နော်တရားအထုတ်တဲ့နေရာမှာများစွာအထောက်အကူပြုနိုင်နေပေါ့မိမိတို့စိတ်စဉ်းစားတဲ့အခါမှာတွေးတဲ့နေရာ
อดีตนานวากมียะนัปปติกิงคีอนาคตังสระอดีตังปหินันตังอัปปัตติสะอนาคตังปิสุปปันเนสะโยธัมมันตถะตถะวิปัตติอัตตังหีระอัตตังกุปปันตังวิรวามนุปปุเหยอธิเวกะบาเปรงสระอดีตนานวากมียะปิกะวิสะอดีตติโกอะเสมไลปานะเด อดีตนานวากมียะปิกะวิสะอดีตติโกอะเสมไลปานะเด้เนาะอดีตนานวากมียะปิกะวิสะอดีตติโกอะเสมไลมะนิบานะเด้นัปปติกิงคีอนาคตังมะผิดตีเด้อนาคตโกเลยเปอะเสมไลปานะเด้หุล่ะปิกะวิสะอดีตโกอะเสมไลเนอนาคตโกเลยอะเสมไลเนอดีตนานวากมียะนัปปติกิงคีอนาคตังสระอดีตังปหินันตังอัปปัตติสะอนาคตังเด้บะปิโลเลยซอรอง ชราดีตังปหินันตังปีเกวีตาอติสุราไม่ရှိတော့ဘူးတဲ့ရေရိုးလေးပဲเนาะအတိတ်ဆိုတာဘာလဲတော့မရှိတော့ဘူးတဲ့ชราดีตังปหินันตังอัปปัตติสะอนาคตังอนาคตဆိုတာလည်းပဲဖြစ်မလာသေးလို့တကယ်မရှိသေးပါဘူးတဲ့ရေရိုးလေးเนาะအတိတ်ဆိုတာပြီးခဲ့ပြီးပျောက်ခဲ့ပြီးမရှိတော့ဘူးอนาคตဆိုတာလည်းမဖြစ်သေးလို့တကယ်မရှိသေးဘူးဒါကြောင့်ပြီးခဲ့ပြီးသားအတိတ်ကို Dua-dua ni dari senang, ni dari khansa, ni dari melautin mu, no?
ဖြစ်သေးတဲ့အနာဂတ်နဲ့ပတ်သက်ပြီးတော့လည်းပဲကြောက်ကြနေတာတွေတောင့်တနေတာတွေမလုံးတင်ဘူးပေါ့တကယ်တမ်းကအတိတ်ဆိုတဲ့နေရာမှာပြီးတော့ဘောင်တော်ဘောင်တို့ဟိုမနစ်တုံးကအရင်အရင်နှစ်တီတုံးကအရင်လာတုံးကအဲ့ဒါလောက်ဝေးကွာတဲ့အတိတ်တွေကိုအဓိကရှိပဲပြီးတော့ပြောတာမဟုတ်အဲ့ဒါလည်းပဲအတိတ်ပါပဲဟုတ်လားအတိတ်ဆိုတဲ့နေရာမှာဘလောက်ထိ ဒီနေ့ဆက်ဆက်သဘောပေါက်ထားမှလည်းမေးရင်ခုနတင်လေးလို့ပြောတာတောင်နည်းနည်းကြားနေတယ်ဟုတ်လားအခုတင်လေးအခုခဏမရောက်ခင်စိုးစိုးကခဏရှိရတယ်မဟုတ်လားရှိရတယ်နော်အဲ့ဒါဘာဖြစ်သွားပြီးတော့အတိတ်ဖြစ်သွားပြီဟုတ်လားအဲ့ဒီအတိတ်တွေကိုအကုန်လုံးဖျက်တောက်ထားနေရမယ်အတွေ့အကြုံကိုဝင်မလာစေရအောင်ဟုတ်လားတကယ်တမ်းကတော့ဒကာမတို့ဦးဂျင်းတို့တွေဟာတရားအထုတ်တဲ့နေရာမှာ အဲ့ဒီအတိတ်ကိုအတိတ်မှာမထားခဲ့နိုင်တဲ့ကိစ္စကအများကြီးအနှောင့်အယှက်ဖြစ်မယ်လို့ထင်တယ်ဟုတ်လားအတိတ်ကိုတန်ရိုးစင်မပြတ်ဘူးပေါ့အယက်ပြိုးလေးပြောရလို့ရှိရင်တကယ်တမ်းကအတိတ်ဆိုတာဘာမှရှိတော့တာမဟုတ်လုံးဝမရှိတော့ဘူးသူကပြီးဆုံးသွားပြီးပျောက်ကွယ်သွားပြီအဲ့ဒီမရှိတော့တဲ့အရာကြီးကကိုယ့်ရဲ့စိတ်ထဲမှာဝင်တော့ဝင်ဖို့ကြီးတစ်ခုတစ်ပွဲဖြစ်မနေဘူးအရေးကြီးတယ်အ
ကိုယ့်ရဲ့စိတ်ထဲကိုအများကြီးလွှမ်းမိုးပြီးတော့နေနေတာမရှိဘူးလားရှိရတော့ဒါကြောင့်အလုတ်ကိစ္စတွေဟိုလာပြီးခဲ့ပြီးသားကိစ္စတွေဒါဝင်တွေဝတ္တရားတွေအဲ့ဒါတွေကိုဒီအချိန်မှာကောင်းတယ်မှာတိတ်ပြီးတော့မထည့်သင့်ဘူးပေါ့ဟုတ်လားပြီးခဲ့ပြီးသားကိစ္စတွေကိုပြီးခဲ့ပြီးသားကိစ္စဖြစ်သည့်အားလျော်စွာထားခဲ့နိုင်ဖို့အရေးမကြီးဘူးလားအရေးကြီးတယ်အဲ့ဒါလိုပဲအနာဂတ်နဲ့ပတ်သက်
ဒီကြတဲ့သဘောကြီးရတဲ့သဘောလေရှိတာမဟုတ်ဒါကြောင့်တရားအထုတ်မဲ့ပုဂ္ဂိုလ်ဟာအဲ့ဒီအချက်တွေကိုစောစောစီစီအမြင်ရှင်းထားတဲ့နေရောဟုတ်လားအတိတ်ဆိုတာကိုထားခဲ့နိုင်ဖို့အရေးကြီးတယ်အနာဂတ်ဆိုတာကိုကြိုးကြည့်ပြီးတော့ရောက်ရောက်မနေဖို့အရေးကြီးတယ်ဟုတ်လားတကယ်တော့အမှန်တရားကိုသိအောင်ကြိုးစားအထုတ်တဲ့နေရာမှာအတိတ်ကိုအကြောင်းပြုပြီးတော့အမှန်တရားကိုသိဖို့မြင်ဖို့ဆိုတာမလွယ်
จ้าวุราลีตะคูชื่อเลยหลูนี่เนี่ยหม่ญญาโซราอะยังจี้อาโกยาละอ๋อแท้ญัดเดะตะโบไม่ชื่ออูปี้เก็บมีซาอติโกมั่นๆกังๆตีโบโซราไม่ล่วยอูหุล่ะถ้าจังปี้ตะบ้องตระบ้องโลอติโซราไม่ชื่อดอกอูโลเมียสวาพะยาก็เลยยูชินๆเปล่าตาล่ะเนาะอนาคตโซราไม่ผิดเตโลไม่ชื่อเตโกถ้าจังดีอติเนี่ยอนาคตโกดะการะมะโลอุญญะโลเรียะไม่ต้วยมิอ๋อสิทธิ์เทไม่ย่องมิอ๋อเมียๆผัดตอกทาไหนโบอี้จี้เด ခန္ဓာရဲ့သဘောတဘာဝအမှန်ကိုသိအောင်မြင်အောင်ကြိုးစားရခါမှာပြစ္ဆုတ်ပံကစပြီးတော့အဓိကထားပြီးတော့လေ့လာဖို့လိုတယ်ဟုတ်လားပြစ္ဆုတ်ပံဆိုတာအမှန်တရားနဲ့အများကြီးနှီးဆက်တယ်သူလောလောဆယ်သိလို့မရဘူးလားရတယ်နော်ပြီးခဲ့ပြီလားအတိတ်ဆိုတာကနော်စားခဲ့တဲ့ထမင်းတက်တက်ကိုတောင်မှဟုတ်လားဘယ်လိုဟင်းနဲ့စားခဲ့တဲ့မိငဲတလားမမိငဲဘူးလားဘယ်လိုဖြစ်တယ်လဲညလို့ဖြစ်တယ်လဲအတိအကျတကယ်မ
Hola, adalah mew, ko ema logi syari, yang biro senar menene. Hola, adalah ibu bapa si tema, titi la biro amian dam menene. No adalah solusi yang ko lawne de, lawne awang wajam sema, mahau. No, adalah anaga ko lewe amyai jubiro senar menene, tuto menene. Hola, tulah kau dia ko dekat di jenah solusi. Pisukan, pisah jurnal, aman dan tiaw, juzah atau de anirahani saja yang mau. Tajam ya suap ya kan? Pisukan ni sahaja dema. Tada tada wibat tiada. Lolose aku pisah ni de, tawa wadia aku. Aman dan ti ni mien ni aw, juzah atau ya me. Lolose aku pisah ni de, tawa wadia. Hola. Lolose tawa wadia pisah ni de, tawa wadia aku. Titi titi ni orang juzah atau lo dekai nane labi soye, adi bogo ha adi gule nane tama me. Also adi doha lewe di lo tawa wari pshikera lo ti nane adi jam. Hola, anaga malewe di lo tawa wari bot sebiro pshini oma lo ti nane. Tajau dekai semane nyamjen nyago jadi ne solusi, bagu lidah lo le solo, pisuk bangu lidah lo le.
ဒီနေရာမှာပြစ္ဆုတ်ပံကိုအလေးထားရမယ်ဆိုတာပြစ္ဆုတ်ပံကိုဖတ်တွေ့ထားရမယ်လို့ဆိုလိုတာမဟုတ်ပြစ္ဆုတ်ပံမှာဖြစ်နေတဲ့တဘာဝတရားကိုအဓိကတိအောင်မြင်အောင်လေ့လာရမယ်ဆူဆဲရမယ်အဲ့ဒါကိုအရင်ပြုပြီးတော့အတိညာဉ်ကိုရအောင်ကြိုးစားရမယ်လို့ပြောတာဟုတ်လားအဲ့လိုပြစ္ဆုတ်ပံမှာဖြစ်နေတဲ့ယုံနာကိုအမှန်တန်တိအောင်ကြိုးစားအထုတ်မယ်ဆိုလို့ရှိရင်အတန်ရှိတာအတန်ကုတ
No doda diari nene, tena di tiro piene ve di si via, e si doare lu, ma sona in mure. Allondi ama, a sen dan si de, a si de, di si gli, di niam geniali, u jam evo. Disse mamma piene rejunango. Titi titi neon, giusa atome solution, atan hira, atan copa. Ma dana mana di tiri, ma suesa nene, ma pia si nene. Allondi ama momia de. No, di niam bianya, sulla tavola levo, giambe. O di niam bianya levo, bianya nyan gira pokuria, miala, ombaya bede. Bishop bandin sa jotema, tata tata, wibabati, atan gira, atan gopan, down widwa manupu hei. No, o di niam bianya levi, miala, o di pokuha, wame yabe. Tata bida bodra ondo, dea atu jambe pokura, pokureha, di chella levi, nale the wobota will lore. Hola, a day go, Jambiro, Messina, no, a day go, Nayosim, Chanai Mazi, Nagana Pata Biro, Yai Tui, Biro Puani Ramu, Tokari, Yangi Ramu, Chaujani Ramu, Mabjim Demu. Bisu Bangu, a tika tabiro, Lila Yame, Di on Nale on, Josayame, Dinia Biba Bandrongu, oh, Yaswabia Lenega, Oga de Nagu, Yaswabia Hotade Katale, Yabjo, no Toto Kaumia, hola. Oga dena sulla bibero jau vale. Hola. Oh, saka da mali. Down chow se miene o lontai tegu, debiro, jumba, jibiro, piazzare, saka da ma. Tua da tiba di yoga. No? Olo, saka piare, nude mi di yogu. Oh, chicha mia vanin biro. Eri nude mi a pila, menga di mi vo yaji. Angrona go like casual. Tu like toa. Uyoga kajaro. Nude mi a tatare pina vo jumpu biro. ဟုတ်ကတည်နာကိုအထင်သေးတယ်ဗောမထင်မဲ့မြင်ဆက်ဆံတယ်ဗောအဲ့ဒီမှာယောက်ျားတို့ရဲ့မာနနဲ့သူဘာကိုအကြောင်းပြုပြီးတော့မာနကြီးတယ်လေဩသူတက်ထားတဲ့အတက်ပညာကိုအကြောင်းပြုပြီးတော့မာနကြီးတာဟုတ်အဲ့လိုဆိုရင်ငါကသူ့ထက်ပိုပြီးတော့အတက်ပညာကိုသူတက်တဲ့အတက်ပညာကိုတက်အောင်ကြိုးစားမယ်ဆိုပြီးတော့ကြိုးစားလာအဲ့ဒီတတိယသားကအဲ့ဒီမှာသူကပိုပြီးတော့အတက်ပညာကိုတက်တဲ့ပုဂ္ဂိုလ်ဖြ
ဒီမှာတော့ဘုရားကမြတ်စွာဘုရားကိုပဲကြည်ကြတယ်အဲ့ဒီမှာသူနည်းနည်းအားငယ်သွားတယ်ပေါ့ဒီတော့မှမြတ်စွာဘုရားကရှင်မောက္ကလံကိုချက်တာမောက္ကလံဥက္ကန္တေနာကိုသူတက်ထားတဲ့တပညာကိုပြပါစီပြပါလို့ပြောကြည့်ဆိုတော့ရှင်မောက္ကလံကတော့ပြောတယ်ပြောတော့မှသူဝမ်းမြောက်ဝမ်းသာပြတယ်ပေါ့အဲ့ဒီတိုင်ထိတ်ပုံမှာနေနေတော့မှာပဲမြတ်စွာဘုရားကတရားဟောတာအဲ့ဩဇာတော်ကောင်းနေ ဒါပေမဲ့အလုံးညံပါတယ်ပေါ့အဲ့ဒီတရားအလုံးမလည်းပဲစဉ်းစားကြအောင်ဘာပြောတာတော့ဆိုတော့မုံစပ်ပုရိမုံစပ်ပစ္စတော်မိစေမုံစပ်ဘောတံပါရကူတဲ့မုံစပ်ပုရိပုရိဆိုတာရှီတုံးကတော့ဒီပဲရနော်အတိတ်ပါပဲဟုတ်လားရှီတုံးကဖြစ်ခဲ့လားရှီတုံးကဆိုတော့ဟိုးဝေးလံတဲ့ရှီကိုကြီးတခုတည်းရည်ရွယ်တာမဟုတ်ဘူးနော်စောစောကဖြစ်ခဲ့တဲ့ဟာဘာဖြစ်သွားပြီတော့ရှီဖြစ်သွားပြီဟုတ်လား အဲ့ဒီရှိဖြစ်ခဲ့တဲ့အရာတွေရဲ့အပေါ်မှာမုံစလွတ်လိုက်ပါတဲ့ရိုးရိုးလေးနော်ဖြစ်ခဲ့ပြီးသားရှိကိုဘာလို့ရမှာတော့လွတ်လိုက်ပါတဲ့မုံစပူရီနော်ရှိမှဖြစ်နေတဲ့အရာတွေရဲ့အပေါ်မှာလွတ်လိုက်ပါတဲ့မုံစပူရီမုံစပစ္စတော်တဲ့ပစ္စတော်ဆိုတာနောက်ဆိုတာမဖြစ်သေးတာကိုပြောတာအဲ့ဒါရဲ့အပေါ်မှာလည်းပဲမုံစလွတ်လိုက်ပါတဲ့ ဟုတ်လားဖြစ်ခဲ့ပြီးသားတွေရဲ့အပေါ်မှာလည်းလွတ်လိုက်ပါဆွန့်လွတ်လိုက်ပါဒါကိုတွေ့ကပ်မနေပါနဲ့တိမ့်ပိုက်ထားပါလားမနဲ့ဖက်တွေ့ပြီးတော့မထားပါနဲ့စိတ်ထဲမှာဘာမှဒီဥစ္စာကကိုယ့်ကိုအခဲအခဲအနှောင့်အယှက်ဖြစ်မနေပါစေနဲ့ပေါ့ဟုတ်လားအဲ့လိုပဲနောက်ဆိုတာမဖြစ်သေးဘူးအနာဂတ်ပေါ့နော်အဲ့ဒါရဲ့အပေါ်မှာလည်းဘာလို့ရမှာတော့လွတ်လိုက်ပါတဲ့အဲ့ဒါကိုလည်းဒက
Shirabo, Kudiazakan went Ocean. Belongti, Piso Bantebu Lule, a Jemmy Amchen, Angaru, the Abanatin Tangavi, Rari Sandamine. Hola, the Antanido Chima, Chimalongian Jenny Dile, Tanarago Sandara, Sandamine. Masa Biron Yomian Yoni Mala, Matima Tane Mamala, Arabaro, Era Anaka, no, Arabo Balonirado, So Gainera, Mislunang Uba, Hola, Ara Nogo, Mislunaida. အဲ့ဒါကြောင့်မလို့တချို့ကလောလောဆယ်အစင်မပြေဖြစ်နေဟုတ်လားနောက်ကိုမလွတ်နိုင်တာနဲ့လောလောဆယ်အစင်မပြေဖြစ်တယ်။အော်ရှိကိုမလွတ်နိုင်တာနဲ့လောလောဆယ်အစင်မပြေဖြစ်တယ်။တကယ်တမ်းအတိတ်ဆိုတာမရှိတော့ဘူးနော်။သို့တော်လည်းပဲပြန်တွေးတဲ့စိတ်ကလေးကတော့ရှိတယ်။ဟုတ်လား။အဲ့အတိတ်ကတော့မရှိတော့ဘူး။ပြီးခဲ့ပြီးသားကိစ္စကတော့ဘာမှမရှိတော့ပါဘူး။သို့တော်ဘာမှမရှိတာကြီးကိုတကယ်တမ်းလို့ဦ
Hola, anakat sora mesti dewu. Tuh doh langju biro senarai tegole garo sihre. Eragu garo dalam ada ujian dulu dia. Tiaw jodaya be. Ramya swabiaga. Mongzam puri, mongzam pisando. Si songule lulai pa. Si rumah si keragule lulai pa. Naumam si meyariya pomaule lulai pa. Mongzam puri, mongzam pisando. Mesi mongsa bodha paragule ho. Mesi mongsa le. Mesi sura alle. Alle sura ga aku hau pio la. Kulolo ze pisini hau pio la. No? Era ye pomaule be. Mongsa lulai pa le tu gule be. Lolo ze pisini ra ji gule be. Attendi ji ne. อ๋อสุขกันทาเสียมันโลตูเลยเวคู่เว็บชิบีรอคู่เว็บไม่ชีโรไม่เอียเราจะทับบีรอพิเศษไหมอะไรเลยปีชงตัวไม่เอียชุบยาวตัวไม่เอียบ้ามาดูโวเลยเวสุขกันทาเสียเจ้าไม่ชิวส่วนหลังจากทาเสียเจ้าไม่ชิวเด็กอะไรนั่นหรอบ้ามาอภูมิดันนารีพิเศษละบ้ามาอภูมิดันนารีพิเศษละบ้ามาอภูมิดันนารีเสบีรอพิเศษออกมาเอ้าวูกูโกรายเนี่ยเนี่ยน้าเลยกูจูซาอัตุจ้า คุณเดี๋ยวเรามาดูอุจินุริดีกว่าอุจินุเลยได้ที่ได้มาเว้ยวิจัยเลยสามมือกองงขยายเรื่อยๆบ้ามาอภูมิดันเนี่ยยารีกูที่เกี่ยวกูอภูมิดันเนี่ยน้องอดีตการจ่าเรื่อยตัวตั้งมือจีเรื่อยยารีรู้เท่าน่ะอันนี้เท่นสีเรื่อยๆอเมียจีสุขกันทาร์เรื่อยวะสีลโลโลเซอันนี้ท้าวมันจวนเนี่ยปีกับปีท้าวเลยมันลงนายมูฮู้ล่ะอนาคตกูเลยมันลงนายมู รีดอกบาปชีดวงสุดอ่ะยังวันดูวันโบจีเรศุลเอเดเวลฮู้ล่ะแต่ยังไม่สวบยาละชีโกเลศุลไลปะนาวโกเลศุลไลปะเลงโกเลศุลไลปะเรบาโกมาสุกัยมิถานะน้าเลโกเวจูดาจายาปะฮู้ล่ะบาโกมาสุกัยมิถานะน้าเลโกตีโกเวจูดาจายาปะฮู้ล่ะอันนี้เรามีสวบยาละโอกาสเดน่าโอ้โหเรกาทารีเนี่ยคุณอาจารย์ว่าบัดดีการาตาตุดันตัวปีรบโยยามกาวุล่ะก็เนาะ มองจำบุรีมองจำพิษาโดมิสิมองจำโบตาบารากูอันนี้เราไม่ใช่ลูกศิษย์โบตาบารากูบอกว่าเยสุงูยาวเมตีเมฮู้ล่ะมองจำบุรีมองจำพิษาโดมิสิมองจำโบตาบารากูแต่ว่าถ้าวิมุตตามานาตานับปุนาซาดิสระอุบิหิตีเนี่ยอะไรส่วนเนี่ยกงลงมาลุ่มยาวปีโรกิริตาเรกาลุ่มยาวปีโรนั่นเป็นประเด็นเนี่ยเรื่องสุดเลยเสียจริงเจียงซาดิสระเต็มพิเศษเจียงมิสิโรูเด ถ้าลืมไปเปล่าเลยได้เว้ยยามจริงจังก็เลยลงทุนมีบาลมีก็เลยทุเรศปกุแต่เชนงอะไรบอกว่าจงขณะจังกูตีเอาเมียเอาจูซาอัตุกทากันเลยยามจริงจังก็เลยสีลาลาพี่มาบอกเขาละแต่เราอันนี้การทายสูงมากเว้ยอาตัวกงขันเนี่ยยานามเชิดเดียวแต่ยามปีตาบาร์บรอวันโดก็ไม่ทันเดียอาตัวเดียมาปีกับปีตาเรโกเลยลอยไปมาพี่ตีราเรโกเลยเว้ยลอยไปมาสีราเรโกสีลูกปีโรตัวตามในวันเนี่ย จังจามในวันนี้ชีมาไม่ชีโร่ได้ใช่ไหมไม่ชีวุสุราบุตรเนี่ยลูกพ่อรวยมาบ้าเอาละชีเด็ดเทนเลยลูกอะไรบุปผาเช่นนี้ล่ะรู้สู้กันเลยล่ะเอาละคุณลุงโน้ตเด็ดเช่นนี้ล่ะก็เลยเว้ยจีรู้มาเว้ยจีนี่เจ้ามาเว้ยไม่ชีโร่บุไม่ชีโร่บุนอกจากเด็ดเช่นเดียไม่ชีโร่บุไม่ชีโร่บุเนี่ยตัวอะไรกงสงกงสงไล่เนี่ยได้บ้างหมดละเอ้ยอะไรบุตรเนี่ยส่วนที่สุดบางคนเลยเว้ยลุ่นไหนบุไม่รวยกูกูละ อันนั้นเดี๋ยวเราตีเนี่ยถ้าเราไหนบุตรด้วยรวยไหมบ่เอาละถ้าจะมาเล่นไหนเนี่ยเราบ้าจังสุขกันท่าจะเราลงมือเนี่ยอะไรตัวอย่างตัวว่าอามังโกมาเดี๋ยวเด็กๆอ่ะอดีตสุราไม่ชีรู้อนาคตสุราไม่ชีรู้พิสูจน์บางสุราเลยมีเรื่องกงสงไล่หนีเลยเก็บไปยาวเด็กๆมาเราอุจินุสุขกันยามเลยไปยา
ama sukan siya mesiu. Ho ya la. Iya, dah uzin lo ogan tina wo korek kata wo. Nota dilo we, yeswa biya senduru hota dali di kusi di de. Dagara pita do, bodu dali ya de jendo. Nota kata di de ga, loma le we sena de ga le kaundo. Nota biome kata ga, bzugo jangpiu biro hora dong suro. Tante di emma jiwo jangpiu biro hora. Tante di emma jiwo suwe le we duwan jawo ba le, ho la. Senba mama, ajem buye ne. เนี่ยสวัสดีครับเราเดี๋ยวจะเอาเจ้ามือพี่พี่เนาะยานามเชื่อตัวตัวบ้านเจ้ามือเนี่ยเราเชื่อเราตะโกนในโบไตไข่เต็มไปเลยเอาเมียนเนี่ยเนี่ยสุชาสุชาเรื่องเนี่ยเป็นยี่ตาเรื่องเมียนี่กันลองหลับไปเลยกาจีเดมาลีเดียวกูพี่พี่เนาะที่นั่นซีซิงกูคนเดียวต้องตัวกูพี่เลยลูกเชื่อเอาละเอริมาตัวเชื่อเมียนพี่เดียบอกคนเดียวจะบอกบ้าจีนี่เด้อ ไอ้เรื่องนี้ตัวลมยานุเรอริกาจีเดมาเลยฮะยุติเยสงตัวเลยไอ้เรื่องมาตัวลมมันเนี่ยไม่ใช่ไหนพี่เดียบอกตัวกายพิจิบุขันยาเลยไอ้เรื่องนี้จะดีมูนีรู้ยศว่าพี่อันนี้ดีท่าเวถ้าจริงจะพี่เอาไปละไอ้ที่ดูเด็กขาดเรื่องยศว่าพี่อันนี้บาฮอลเลยชัวร์ยันบุวิตังวิโตติฮิปิสันดีมาหุกิสันนะโอ้ลาบยามีเนาะยันบุวิตังวิโตติฮิปิสันดีมาหุกิสันนะ ยังไม่เห็นนะวิธีที่สุดนะพ่อเบี้ยวเราสุดหรอชีโร่ฮะอาจารย์เนี่ยพัฒนาบีโร่ติ้งเนี่ยพัฒนาบีโร่พี่บอกไหนเนี่ยกี่ดีตาเรียกว่าชาวเบี้ยวตัวว่าสิเด้เอาละปีกับวิจารย์เนี่ยพัฒนาบีโร่สิเทมาพี่บอกแล้วเมื่อกี่ดีตาเดียร์เรียกว่าอะไรรู้ชาวเบี้ยวตัวว่าสิเด้แต่การมาดูอีกหนึ่งกี่ดีตาตัวเราไม่มีอะไรปีกับวิจารย์เนี่ยพัฒนาบีโร่พี่นี่รับยาเอาเดี๋ยวมาละเอ ไอ้บีกับวิจารย์เนี่ยพัฒนาบีโร่พี่บอกแล้วไหนเนี่ยกี่ดีตาเดียร์เรียกว่าชาวเบี้ยวตัวว่าสิเด้ยังไม่เห็นเด้อวิโตติฮิปิสันดีมาหุกิสันดาโอ้น้องมามเชื่อไหมอาจารย์เนี่ยพัฒนาบีโร่เลยเว้ยจังจ้าอะไรต้องจ้าอะไรกูมาพิจารณาสิเนี่ยเด้ไม่ถูกว่าบุตรเด็กเวก้าตีบีโร่เอาละบีกับวิจารย์เนี่ยพัฒนาบีโร่เลยเว้ยกี่ดีตาไม่พิจารณ์จูซายะเบ้เอาละไม่พิจารณาเนี่ยพัฒนาบีโร่เลยเว้ยสิเทมาจังจ้ามูต้องจ้ามู
sadi mahu kisana. Mezi si no kahit dati ho. Alayu lewe maswe yuhu solo siyene. Duhu lewe maswa biyaga pawi shiro nga. Hola. Pisa nao ma. Mezi alay. Si nao alay. Bungja hoa no. Kuna do uga di nago jaro lewe. Bungza puri, bungza pisa do. Mezi bungza bunda paleku. Huaro pawi, puja do puri. Matuwa wu duwa we shiro nga. Si nao alay. She is Suraga, a day, now Suraga, anaga, a lay Suraga, Lumose, a cup she needed a kaita. Hola, she now lay. Hola, Uga de Nawajaro, she will let her like bar, now will let her like bar, a lay will let her like bar. That did he imagine with Jaro? She don't have chicara in a butter bureau, chipolana in a kilita diary, which I'll be bravazi. Now much she did in a butter bureau, like a kilita, much bazi in it. A lay Lumose, Pshinida will away. Mizzi si no ghit the deed, to get a loose, swan you matavu solushi. Hola, the Lord of Shinidaule, swan you matavu solushi, Uba dan no sleep the deed, then a loma nyanjali made. Dalia to the corner, no? She now a lay, Dalia poma, swan you matavu, swan nightmare solushi, the Garamar was in a sacred ambassion, nyanjanine, nyanjanine, who are looming in Jan and Atika, wonder what you could see with a go-go, pull on, show me any time you want to see Ula. No, they go jump you with a chill like a kid and a pahola. But she did it and never got a go-go. No kid about it, Yadi, Pisi, Bido, Nixon, Yadim, Shula, she did. Lolo's a kite down will away, Machelon nine at Dreson. Ten day, Mumu Mumu Bido, Kiditari, Mumu Pibido, Senior Payman, the other, and Nitama Shula, she did. Taja Tandadi, Maji, Hora Katalega, Adali, Abu Pala, Hola. No? She runga, Chongya in a butter bureau, Chipola in a kirita regu, Chopi Tobasi. No? And Nagama, Chipola me, Chongjamu, Tantamu, Sashi, the kirita regu, Lemepse on, Nagana butter bureau, Mepse on, Josava, a legu leve, so me you, Sulushi, then a long yinjane, Ludiom Chime, Sure, Dave. Hola, Tajam Beda Bound to Ravandu, a day Sura, Bigavi, Mishiro, Shinshin Nale Yame, the Amina Sana Benelu, Shantene. Now, see, dear, Mammy Moody, and Nijala, the Kanjaro,
ဒီမှန်ကန်တဲ့တရားကိုပြောတော့ခဏလေးပဲကိုကစဉ်းစားမိတယ်။ပြီးရင်ခဏခဏကြည်ဖန်များစွာစဉ်းစားတဲ့အလေးချင်းကမရှိတဲ့အခါကျတော့မစဉ်းစားပြဖို့ပေါ့။အမှန်ကတော့ဒါလက်မခံလို့ကိုမရလောက်အောင်မှန်တဲ့အမှန်တရားပဲမဟုတ်လား။အတိတ်ဆိုတာဘာလဲတော့ပြီးခဲ့ပြီမရှိတော့ဘူး။အနာဂတ်ဆိုတာတကယ်မဖြစ်သေးဘူး။ဟုတ်လား။ဒီအချက်တွေကိုရှင်းရှင်းလင်းလင်းစဉ်းစားဖို့ဆင်ញံဖို့အရေးကြီးဘူးလား။
အလုံးနီးစက်တဲ့အနာကကို သဘောပေါက်ထားဖို့လိုတယ် စိုးစောကဖြစ်ခဲ့တာဆိုတာကိုပဲ စိတ်မွန်သာပဲနေနိုင်ရင် တော်တော်ကောင်းပဲ ခဏနေရင်ဖြစ်မှာဆိုတာကိုပဲ စိတ်မွန်သာပဲနေနိုင်ရင် တော်တော်ကောင်းပဲ တကယ်တရားကိုအထုတ်ပြီဆိုလို့ရှိရင် အဲ့ဒါကိုစိတ်ဝင်စားနေလို့ဖြစ်မလား မဖြစ်ဘူးနော် ဖြစ်ခဲ့ပြီသားလေးကိုပြန်ပြီးတော့အမှတ်ရလိုက်တာနဲ့ လမ်းကြောင်းကစောင်းသွားပြီ ဟုတ်တယ်မို့လား လုံးလုံးလည်းဖြစ်နေတာကိုသူမသိတော့ဘူးလေ ဟုတ်လား ခဏနေဖြစ်မှာကိုနှံ့စင်းစားလိုက်တာနဲ့ပဲ လုံးလုံးလည်းဖြစ်တာကိုသူမသိတော့ဟုတ်လားဒါကြောင့်ပြည့်တဲ့ပေါင်းတော်တော်တို့တရားကိုလမ်းကြောင်းမှန်မှန်ရှောက်လန်းနေတယ်ဆိုရင်ပိဿုပန်လင်စံယောဓမ္မတထတထဝိပတ္တိလုံးလုံးလည်းဖြစ်နေတာလေးကိုအမှန်တိုင်းတိတိနေအောင်ကြိုးစားအထောက်ရမယ်အဲ့ဒါလိုကြိုးစားအထောက်လို့ရှိရင်အတန်ရှိတာအတန်ကုတ်ပန်တန်ဝိဟာမနှုတ်ပြဟဲ့ရေတဏှာဒိဋ္ဌိတို့မစွဲငင်နဲ့တဏှာဒိဋ္ဌိတို့မဖြစ်စည်းအပ်တဲ
ဟုတ်ရလားဒါကြောင့်အခုတရားမတော်ဦးဇင်းတို့တွေဟာအဲ့ဒီအလုပ်ကိုကြိုးစားပြီးတော့အားထုတ်နေကြတာဟုတ်လားအဲ့ဒီအလုပ်ကိုကြိုးစားပြီးတော့အားထုတ်နေကြတာကိုယ့်ရဲ့ခန္ဓာမှာဘာတွေပဲဖြစ်ဖြစ်ဖြစ်တိုင်းဖြစ်တိုင်းတတ်နိုင်နေရအသေးစိတ်တိအောင်ကြိုးစားအားထုတ်ဖို့ဒါဒီနေရာကိုရောက်လာကြတာပေါ့နော်အဲ့တော့ဟိုတရားရှိတာတွေလို့တတိစီစီကြီးလည်းမရှိတဲ့အခါကျတော့ဟိုတရားမတော်လို့ရလား ဘဝဉ္ဇဉ်အနေထားကတရားရှိတာတွေမှာလူကြီးတော့အရှင်ပြေခြင်းမှပြင်မယ်ပေါ့အဲ့ဒါကဘာလို့တောင်းဆိုနေတာတုံးဆိုတော့တတိဝရိယတွေပူပြီးတော့များပါစေလို့တောင်းဆိုနေတယ်ဆိုတဲ့အတိပဲလို့ပြောနိုင်မို့လားဟဲ့နော်တော်ရုံတန်ရုံတတိဝရိယနဲ့ခန္ဓာမှာဒလဇ္ဇပရိကတ်ထာနိုင်မှုမလွယ်ဘူးပေါ့ဟုတ်လားအေးဒါကြောင့်မြင်နေတာတွေကြားနေတာတွေနမ်းနေတာတွေစားနေတာတွေထိနေတာတွေတွေးနေတာတွေဟုတ်လား ဒီအာယုံ၆ပါးဒွါရ၆ခုဒီတိုက်ခိုက်မှုတွေကတော့ဒလဇတ်သူကတော့ရှိနေမှာပါဘယ်နေရာသွားဘယ်နေရာမှာပဲနေနေဒီ၆မျိုးပါပဲဟုတ်တယ်မို့လားအဲဒီနေရာမှာနေလဲပဲဒီ၆မျိုးပါပဲဟိုနေရာသွားနေလဲဒီ၆မျိုးပါပဲဒါကိုစိတ်ထဲမှာသိမထူးဘူးမဆန်းဘူးလို့နားလည်ပြီးတော့ငါတိအောင်မြင်အောင်ပဲကြိုးစားအထုတ်မယ်လို့ဒီလိုလေးတွေးဖို့လိုတာပေါ့ငါရဲ့အဓိကအလုပ်က ဖြစ်နေတဲ့သဘောဝတရားကိုဒလဇတ်တိအောင်ကြိုးစားခြင်းဒီတာလဲငါရဲ့အဓိကအလုပ်လို့အဲ့လိုနားလည်ရပါဟုတ်လားတရားထုတ်တဲ့နေရာမှာဟိုစိတ်ချမ်းသာကိုလေးကိုတောင်းမမျှော်လင့်စေခြင်းပေါ့ဘာလို့ဆိုသူကမျှော်လင့်လို့ရတဲ့ကိစ္စမဟုတ်ဘူးသူ့အလုပ်ကိုသူလုပ်မှရရှိလာမယ့်အကျိုးတရားသူ့ရဲ့အလုပ်ကိုသူလုပ်မယ်ဆိုရင်ကိုရချင်သည်ဖြစ်စေမရချင်သည်ဖြစ်စေရမှာပဲအလုပ်ကိုမလုပ်ဘူးဆို
ကိုယ်ကလည်းရှိခြင်းမရှိခြင်းအကြောင်းကြောင့်ရခြင်းမရခြင်းဆိုတာဖြစ်လာတာဟုတ်တယ်မဟုတ်လားဒါကြောင့်ကိုယ်ကဘာမှသိပြီးတော့ဟိုအပူစားသားတွေနဲ့ဝင်ပြီးတော့ဆွတ်เสียမလို့ကိုလုံးရမယ့်အလုပ်ကလေးကိုပဲကိုလုံးလိုက်ဖို့ပဲဟုတ်လားကိုကခရီးတစ်ခုကိုသွားတယ်ဆိုလို့ရှိရင်ပုံမှန်ခြေလမ်းနေနဲ့သွားနေဖို့ပဲရောက်ချင်လို့မရောက်ချင်လို့ရောက်တာမရောက်တာဆိုတာအဓိကအကြောင်းတရားမဟုတ်ဘူး ตั้วเจมาตั้วเจเจ้าชุบเจมาตั้วเจสุดาผิดตาเนาะだจองเตียสุดาก็တော့ဒါยูยูเลวပါเนาะတကယ်ကြီးမိုင်းပြအဲ့ဒါကိုကတဲ့တဲ့မတ်မတ်စဉ်းစားတက်မှတ်တာလေးရဲ့တော့တဘာဝကြတယ်အမြင်ကလေးတွေကိုရမယ်ပေါ့ဟုတ်တယ်မဟုတ်လားအေးဒါကြောင့်ကိုယ့်ရဲ့အလုပ်ကဘာလဲဆိုလို့ရှင်ဒီနေရာမှာဒီအခြေမှာဒီအလုပ်ကိုလုပ်မယ်ဆိုရင်တော့ခန္ဓာမှာဖြစ်နေတဲ့တဘာဝတရားတွေကိုတတ်နိုင်နေမြတ်တတိစအောင် ติติเลยอ่องจุษาอัธุพุဆိုတာပဲအရေးကြီးဆုံးပဲမဟုတ်လားဟုတ်တယ်เนาะထိုင်တဲ့အချိန်မှာလည်းပဲအဲ့ဒီလိုမျိုးစိတ်ထားနိုင်တယ်လို့ကျန်တဲ့အချိန်မှာလည်းပဲအဲ့လိုစိတ်ထားနိုင်နေဆိုရင်တော်တော်မကောင်းဘူးလားကောင်းတယ်เนาะများသောဖြင့်တော့တူတူကိုယ်ကိုထိုင်နေတုန်းလေးတော့တတ်နိုင်နေများဝါယမစိုက်ကြတယ်เนาะထိုင်နေတုန်းလေးတော့တတ်နိုင်နေများဝါယမစိုက်ကြတယ်အချိန်ရှိသွားပြီဆိုတာနဲ့အလုပ်ပြီးသွားပြီလ
အချင်းကြီးလုံးလို့ရတယ်မဟုတ်လားအချင်းကြီးပဲလုံးရမှာလို့ပြောတာဟုတ်လားသို့တော်လည်းပဲတရားဓမ္မတို့ဦးဇင်းတို့ကုထုဇင်းတွေဆိုတော့နုနယ်သေးတာဆိုတော့လုတဲ့အချင်းလေးပဲဒါကလုံးရမယ်ကျန်တဲ့အချင်းကြတော့တတိယဘာဖြစ်သွားလဲလွတ်သွားမလွတ်အောင်တော့မှာခတ်ပေါ်ပေါ်တော့ဖြစ်သွားတာထိုင်းနေတုန်းကတော့တင်းတင်းကြပ်ကြပ်လုံးမယ်ဆိုတာမရှိဘူးအဲ့ဒါကြောင့်မလို့လည်းပဲတရားဓမ္မတို့ဦးဇင်းတို့တွ
ကျောင်းအောင်စုဆောင်လိုက်ပြီးလို့ရှိရင်မိမိပြောင်ပြောင်ပြစ်ထားလိုက်ခဏလေးလှုပ်လိုက်ပြန်ခဏလေးပြစ်ထားပဲပြစ်ထားတာကပဲများနေတဲ့ခါကြတော့ဘာမှတိတိတာတာကိုယ်မှာတရားရဲ့အရာကတရားရဲ့အကျိုးကျေးဇူးကဟိုအရင်ကြီးမထင်ရှားပဲဖြစ်တာပေါ့အဲ့ဒါကိုကထင်ရှားအောင်မလုပ်လို့မထင်ရှားတာလို့မဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့ဒါလို့တရားဓမ္မတို့ဦးဇင်းတို့ဆွဲခတ်ပြီးတော့ဝရိယစိုက်ပြီး
ဒီကနေ့ဒီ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 နေ့
ဒီကဒါလေးတော့ဘုရားကြားဖို့မထင်ပါဘူးဒီကဘာကုန်းဆိုအခုလုံးဆရာရှိတဲ့အလုပ်ကိုအခုလုံးလိုက်ပါတဲ့မနေ့ကနေရမယ့်တရားမယ်ဆိုတာကဘာမသိနိုင်ဘူးတဲ့ဟုတ်လားအခုကအသေးချာလုံးမေးပေါ်ဆိုလိုတာကတော့အနာကဆိုတာကမသေးချာဘူးမရေရအောင် မတိကြဘူးမရရဘူးဆိုတာကလူတွေကလေးလေးနက်နက်တော့စဉ်းစားဖို့လိုတယ်စာအရတာနားထောင်လိုက်တော့ဟုတ်တယ်မတိကြဘူးလို့တော့ပြောတာပဲဒါမှမဟုတ်စိတ်ထဲမှာကတိကြတယ်လို့ထင်တယ်ထင်တာမရှိဘူးလားစိတ်ထဲမှာတိကြတယ်လို့ထင်တယ်နော်မနေ့ပြန်တော့ငါမတိသေးပါဘူးနောက်လာတော့မတိသေးပါဘူးနောက်နေ့တော့မတိသေးပါဘူးမတိဘူးထင်လို့မဟုတ်နောက်နေ့အတွက်ဟိုးနောက်နေ့အတွက်စီမံကိန်းတွေအများကြီးဆွဲထားတာဒါလည်းဦးဇင်းတို့လည်
ကိုယ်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 
ဒီကြောင့်ဆိုတာလည်းအမှန်တော့အမှန်ပါပဲ။ဘုန်းဆောင်ဒီနေ့လိုတည်သွားတဲ့ပုဂ္ဂိုလ်တွေဟာမနေတော့မှလုံမျိုးပါ။ငါမနှုတ်ဖြန်တည်မယ်လို့မတည်ဘဲနဲ့တည်ကြရတာများပါတယ်။ဟုတ်တယ်မဟုတ်လား။ဇူးမမျိုးလင့်တာကဖြစ်တာမဟုတ်။မမျိုးလင့်တာတွေကြီးပဲဖြစ်ဖြစ်နေကြတာ။ဟုတ်ရဲ့လား။ဒါကြောင့်မဟုတ်ဆိုပြတာကုလိုရမယ်လို့ကိုယ်ကိုယ်ပဲလုံလိုက်ပါ။မနှုတ်ဖြန်ဆိုတာမ
ညာစွာတော့စစ်တီရှိတယ်တည်ခြင်းတရားနဲ့အချင်းချင်းချက်ဘယ်သူမှတည်တာပေါ့လှုပ်ထားတာမရှိဘူးတဲ့ဒီနေရာမှာညာစွာတော့စစ်တီရှိတယ်တည်ခြင်းတရားဆိုတာဘာလို့ပြောတာတော့ဆိုတော့ဒီခန္ဓာကိုယ်ကတည်ခြင်းနဲ့ဆိုလို့ရှိရင်လွယ်လွယ်လေးလေးတည်နိုင်တယ်ဟောဒီစရာအကြောင်းလေးများတယ်လို့ပြောတာဟုတ်လားဟောလူတွေကထင်ကြတာပေါ့ကင်စာတွေဖြစ်မှာယောဂါဘူးတွေဖြစ်မှာ အဲ့လိုမှဟာတို့တော့တည်တော့မှာပဲနေသူတွေလို့အောက်မကြတာအမှန်ကအမျိုးမျိုးသောအကြောင်းတရားတွေနဲ့တည်နေကြတာပဲလေဟုတ်လားလူတွေကအခုသိစင်မယ်ဆိုလို့ရှိရင်စီဘိုးတွေရှိမှကြောက်တယ်အရာလေးအရှိမှကြောက်တယ်ဟုတ်လားတကယ်တကယ်ကတော့အဲ့ဒါတွေကြောင့်တည်နေတာလေအဲ့ဒါတွေမရှိဘဲနဲ့တည်တဲ့လူကပိုပြီးတော့မများဘူးလားများတယ်ဒါကြောင့်ဦးဇင်းကပတ်ပေါက်ခတ်လို့ဆိုလို့ပြောတာကိုတော်တော်သဘောကျတယ်တချို့ကအဲ့လွန်
ကျောင်းသားတွေကိုလည်းဒီလိုမျိုးပဲဖြစ်ဖြစ်ဒီလိုမျိုးပဲဖြစ်ဖြစ်ပတ္တဝါဆိုတာကတော့ကံပါတဲ့လောက်ပဲနေရမှာပါတဲ့ယောဂါဘုမရှိလည်းပဲသောသောစီစီတည်သွားတဲ့လူတွေမရှိဘူးလားရှိတဲ့လူတွေအရင်တည်တဲ့လူတွေမရှိဘူးလားရှိတယ်ယောဂါဘုရှိလည်းပဲသူ့အချင်းစီမှာတည်ကြရမှာပါဟုတ်လားကံရှိတဲ့လောက်တော့နေရမှာပါ
ဒါကြောင့်ဘာလို့ရှိခြင်းမရှိခြင်းကြောင့်စိတ်ပြတ်တာတွေစိတ်တက်တာတွေမဖြစ်မဲ့ဘူးတဲ့ဒါလည်းပဲအလုံးမှတ်သားရအောင်လို့ထင်တယ်နော်ဟိုဦးဇင်းတို့ယောဂဘုရှိပြီဆိုလို့ရှိရင်လူတွေဟာအလုံးကိုစိတ်တက်ကြပြီးတော့နောက်ဦးဇင်းတို့ ਨੇ ဟိုတည်တဲ့ဦးဇင်းတပါးစိတ်လိုက်တဲ့အခါကျတော့ဘီဘုရှိဘီဘုရှိတော့သူစိတ်ပြတ်သွားတာဒါလည်းတိမ်မောင်းများစွာကိုယ်မယ်ဆိုတာတည်တော့ဒါမကုနိုင
ကောင်းတယ်မသေးဘူးနော်မသေးခြင်းမသေးဘူးဆိုတာဥစဉ်ကရုံနေအဲ့ရှိအလုံးတရားတောက်တယ်မသေးဘူးအလုံးတရားကိုတောက်အဲ့ဒါညတောက်ပြီးတော့တေတော့မယ်ဆိုတော့တပည့်ရဲ့သူ့ကိုယ်သူပြင်းစင်ပြီးတော့တော်တော်လည်းတတိကောင်းတယ်လို့ပြောရမယ်မသေးဘူးအဲ့ဒါမင်းလင်းကနေတော့ဟာဟာသေးလည်းမသေးပါလားအဲ့ဒါနဲ့သူကကျိုးလိုက်ရှာတယ်လေဘင်းကိုကျိုးနေညစ်တံတို့သူ့ကိုယ်သူဟုတ်လားအဲ့ဒါနဲ့ကျိုးမတွေ
ne mena len no kurori ga no la ja tu sa ta dai ma phin ni da hau la ara ne a nga wo tat pi ba ma lo khai a sa lo kurori ga nau ni de lo thin nau de ma tu mu ya ji do to do ko yu pye sin pye phin ni do ma si yong tan bo a ara si yong do ma de wo aku ti ya a thau ne no ara sa ja dan pi pi da dharma si ya pi pi da ai ko lo le ara u sin lo ya ywa ba ga ba ba ara byo nyin na ga yoga bu shi de soe lu de ya ma phit ba sei dan ja le aku yoga bu ma shi le be te chin yan te da ku ai u sin ai si a long de ya taw da ma te u no hau la da ja yoga bu shi chin ma shi chin de te chin ma te chin ya paw ma adika pyat than le da ma ho adika pyat than da ma lo kan de ya bo yoga bu lo be pyat than da de me thai le yaw daw pa me bo adika ga do kan shi yin le ja ya me kan ma shi yin te ja ya be အဲ့တော့တည်ခြင်းရဲ့အကြောင်းတရားတွေများတယ်ဆိုတာအဓိကကံတရားတစ်ခုရဲ့ကိုစမ်းသပ်ကြည့်ရတယ်ထိတ်လန့်စရာကောင်းတယ်ပေါ့ကိုယ့်ရဲ့ကံကဘလောက်ကျန်နေတယ်လို့ဘယ်သူမှမသိနိုင်ဘူးဟုတ်လားဒါကြောင့်ပြည့်တဲ့ကောင်းတရားတို့ဒီနေ့လောက်ရမယ့်အလုပ်ကိုဒီနေ့ပဲလုပ်လိုက်ပါမနှက်ဖြန်ဆိုတာမတည်ကြဘူးမရေရဘူးစိတ်မချမ်းရဘူးဘာကြောင့်လဲဆိုတော့တည်ခြင်းတရားဆိုတာများစွာသောစစ်တီရှိတယ
ဒီကြောင့်ဒီအရာကြီးတောင်းအားပေးနိုင်တဲ့အကြောင်းအရာတွေလို့မရှိနိုင်ဘူးလားရှိနိုင်တယ်ဟုတ်လားအဲ့ဒီမှာသုဒ္ဓဂါထာကြတော့မြတ်စွာဘုရားဘာဟောတော့ဆိုတော့ဣဝဝိဟာရိအာတာပေအဟောရတမတ္တန်တိတောတံဝိပတ္တိကတောတိပန္တောအသိကတိမုနိတဲ့နော်ဣဝဝိဟာရိအာတာပေအခုပြောခဲ့တဲ့နီးနဲ့အလွန်ကြီးမြင့်ထန်တဲ့အထုံးမယ်ဆိုလို့ရှိရင်ဟုတ်လား ဒီရင်တရားကိုစဉ်းစားပြီးတော့ငါအခုလောကမဲ့လို့ကိုယ်ကလောလောနဲ့ဒီလောကတံဖို့အကြီးဆုံးလို့နားလို့ပြီးတော့အတိတ်ကိုလည်းမပြောင်းမဲနဲ့ဟုတ်လားအနာဂတ်ကိုလည်းမကြံမဲနဲ့ပြစ္ဆုတ်ပံဖြစ်ဆဲယုံနာကိုပဲလုံးဝဝိရိယအားကြီးစွာနဲ့တလဇက်တိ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 နေအောင်ကြိုးစားအထုတ်နေမယ်ဆိုရင်တဲ့ဣဝဝိဟာရိအာတာပင်အဟောရတမတ္တန်တိတော်တဲ့နေရောညာရောမပြင်းမရှိဇွဲလုံးလဝရိယနဲ့တလဇက်ဖြစ်အောင်
Tuanya Nariya Turaungiriwa Badi Kara Dodi Kaungto Nyatanya Shire Jahan Lu Adlu Namedade No Kaungto Nya Kaungto Ne No Dajang Bita Bantarawanu Pawama Kaungne Nya Liri Kaungne Ne Liri Pichine Sulushi Dilu Adi Liri Ne Nilaita Se Amyansu Ne Ne Lu Musunamula Jane Ne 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 Kaungnari Nyari Shiva No Sunlumbu Tana Kaungne Nijara Shu Shire No Dila Li Sinti Yang Ting Ting Biro Nijara Shire Mita Bwa Biro Nijara Shire พระองค์นั้นก็อายุติปิโรนิจาราชีเดนินีมีมีว่าเว้ยฮู้ล่ะตู้ต่อดีนีนีเลเนี่ยนิรันดร์เนาะนีนีเด็กกันนีนีเดมากองโซนีนีเว้ยฮู้ล่ะวันนี้ยังมาแล้วอดีตกูยังปิโรมาเสียงด่าเนี่ยอดีตนั้นพัตตบิโรอากูโดมาพี่เอาคิริตามาพี่เอาจูซายาเม่ฮู้ล่ะอนาคตนั้นพัตตบิโรคิริตามาพี่เอาจูซายาเม่พิสุบมาเลยเว้ยมาส่วนอยู่เว้ยเนี่ยส่วนลูกปิโรนีนายาเว้ย ที่พิสูจน์บางมันพิเศษอยู่นั่นกูที่เนี่ยจูซายเนี่ยโอ้เดี๋ยวจะชกยองนี่เลยจารีเวลูที่เดนยันจินยาเจียมังลามานาเนี่ยถ้าก็ปูปีโรลเวกูนายน้าบ่เอาล่ะพิสูจน์บางเช่นนี้เลยตัวเดียวเลยฮะกูจีนี่เลยใครตั้งกูชูนี่เลยใครตั้งมาว่าเดี๋ยวจะกงเจ้ากงเจ้าตัวนี้ละกูไม่ได้ไหนมูละ
ပြည့်နေတယ်အဲ့တော့စောစောကဖြစ်ခဲ့တဲ့အရာမရှိတော့ဘူးဆိုတာကအလုံးမထင်ရှားဘူးလားထင်ရှားတယ်မရှိတော့ဘူးဆိုတာကိုတကယ်တိမယ်ဆိုလို့ရှိရင်မရှိတော့တဲ့အရာတွေနဲ့ပတ်သက်ပြီးတော့ဘာမှအကုသို့ဖြစ်စရာကိလေသာဖြစ်စရာအကြောင်းမရှိဘူးမရှိတာကိုရှိတယ်လို့ထင်နေလို့ဒါနဲ့တကယ်တော့ဥစဉ်တို့တွေကဒုက္ခရောက်ကြရအောင်အဲ့လိုပဲအနာဂတ်ကိုလည်းပဲအရှိတရားတစ်ခုအနေနဲ့တုံ့တက်ကြအောင်
ဒီမကြီးဘောဟောတာကြတော့ရှေရုံကနေပတ်သက်ပြီးတော့ကိလေသာတွေမဖြစ်အောင်ရှေးနေပတ်သက်ပြီးတော့ဖြစ်ပေါ်လာနေတဲ့ကိလေသာတွေကိုခြောက်သွေ့သွားပါစေဟုတ်လားအနာဂတ်နဲ့ပတ်သက်ပြီးတော့လည်းပဲကြောက်ကြမှုတောင့်တမှုကိလေသာတွေမဖြစ်ပါစေနဲ့အလေကိုလည်းပဲမဆွေးယူပါနဲ့ဒါဆိုရင်တင်ဟာငြိမ်းချမ်းမှုအစ်စ်ကိုရလိမ့်မယ်ဟုတ်ရလားဒါကြောင့်ပေးတာကတော့ဒီကနေ့ဟိုတရားအထုတ်တဲ့နေရာမှ
ကျုပ်ပြောင်းသွားတာနဲ့ပဲအဆုံးသတ်ခဲ့ရနော်ဒါကြောင့်ရှင်းနောက်အလေဒါလေးနဲ့တွဲဖက်ပြီးတော့လည်းမနာလေရမယ်နော်ရှင်းနောက်အလေအတေးအနာကပြစုပန်ဟုတ်လားရှင်းကိုလည်းလွှတ်လိုက်ပါနောက်ကိုလည်းလွှတ်လိုက်ပါအလေကိုလည်းလွှတ်လိုက်ပါလွှတ်လိုက်ခြင်းလွှတ်လိုက်နိုင်တဲ့အရည်အသွေးရှိဖို့ဆိုရင်အမှန်ကန်တည်ဖို့လိုတယ်ဟုတ်လားအမှန်ကန်ကဘယ်လိုတည်ရမှာတော့အတေးကမရှိတော့ဘူးလို့တည်ရ
Abang lu ti deh, ti yang gua jawab solusinya. Bahagu adika berana tabiro atau amalan solo. Tadi gua adika berana tabiro atau ya be. Tadi gua cakap, no. Tajam kau ye. Juga ya bangsa yang pedaian ti awu juzah ya be. Kanzaja udanari bahagia lala. Pedaian ti awu juzah atau ya be. Ada ujian lo atau bo atau ni galo. Atu deh lep juzi ya lu memetih mau, no. Kau si teh mana cai deh, tapi cara ni ne atau bah agam lo amani jiwa be. Kau kan nama am sih ni deh, tapi awak dia aku cuma senye ne titi ni deh soye, berani sih dia dah amani be. Hore mula, karena ya jang udah ke ti awang juzai, ti lalu sih, dah dekara malu ujian lo kiri rapsi se ajang sih mula, mesiu, hola. Tapi aku ya karena aku am sih ni deh, tapi dia aku dah cuma ni me soye, dah ni mala malu soye mula. Soalnya, no, atau jarang aro, kusi tema, tapi wajar ni cai deh ni ne, atau jawa. Masa duri soalan dia awal dia awal, siaya di, cai dia ka, tu jarang mahu, no, dah jauh, hau na bina, wu bina entah biro, no, disebabkan si boya, tensya, jauh ni aku, cuma bomnya biro ni mesuain lebe, cuma bomnya biro ni pok, hola, tu mahu, walet walet, tiada wu, tiada. Dalam zati ni yang juzah atau mesuain lebe. Juzah atau apa? No, dalam mahu ujian tu leri ni lo suami, no, anak bana kemudian kita mari dia ni ni curang biru, karena kita golongan pisang biru, hola, cuma pamiaran ni, no, bahaya sih, kau tiang luda, kau buaya jangan kau tiang luda, terang aku karena kau buaya sudah, beti mier dia tak boleh nyalam sih de, beti mier dia berjauh, akam mahu dia tak boleh nyalam sih de, hola, asumi dia tak boleh nyalam sih de. Eri anisa doka anda dahgu tibu kan luye memola, okey no? Eri anisa doka anda dahgu tibu itu, dalam baru ujian itu, kemudian nimiu zone, cuaca atau jaya. Adika, oh, jare accha kopiom mesuhi, ko jang ko tiang cuaca lah. Tadi kan lo, adika accha zo, jang dia, no? Tadi ko aji muni netaya me,
Wariya Tataya me, Yamjinale, Baya me, Hola. Adam Yujosa Atome, Solo Chi, eh? Tokam Chichi, a young damn chide. Tumuria Tessa, a mi yari, Lujene Yajin, a chichin, a sort of Loba Dia, Neva Dazia, Jom Shiula, Chiana, Loba Nedoye, Loba Nedora, and Mia, Loba Jom Shime, Tokarile, Nedora Nine, eh? Oyala, Taja Uzino Dia San Dida Noa. ပါကြောင့်တရားအထုတ်ကြရတာတော့လို့မေးရင်ဒုက္ခချုပ်ငြင်းစေဖို့အပေဒုက္ခတန်လျာဒုက္ခငြင်းစေဖို့ငြင်းကျင်နေဆိုရင်အဲ့ဒီဒုက္ခရဲ့အကြောင်းတရားဖြစ်တဲ့လောဘကိုပယ်တတ်နိုင်ဖို့မပယ်တတ်နိုင်နေခင်မှာနေပါအောင်ကြိုးစားနိုင်ဖို့လောဘနေဖို့ဆိုတာကဒီတရားကိုအထုတ်မှသာလေလောဘကနေနိုင်တာဟုတ်လားဒါကြောင့်ပိဋကတ်ဘုရားတို့တတိထံပြီးတော့ခန္ဓာကိုရှုမှတ်စဉ်ဉဏ်ပွားများတဲ့အလုပ်ကိုလုပ
Dajang, ko lune de aluye, jiwe jago tibu lore, belo loya malesu dago tibu lore, chigan saja, yuyu shinshin nale bumulula lore, dajang achi naima, ku juza mesu, juza lumiaula, jane, no? Dame di lunia lego lampiro lode suraga, tata mama de bubiro lupsi dago, hula, dajang yaula jara, alome wanta zia kaune, uyanga, di lau luri miale melu, mama tahu, hula, dajang alone wanta vale, no? ဒါကြောင့်ဦးဇင်းတို့ညနေပိုင်းရောက်ရင်လည်းပဲဒီလိုတရားအထုတ်တာနဲ့ပတ်သက်တဲ့နော်တရားစကားလေးတွေကိုရွေးချယ်ပြီးတော့ပြောပြမယ်ပေါ့နော်အတော့ဦးဇင်းတို့လေးရဲ့ကျိုးရုံဆိုတော့တရားစကားတရားအထုတ်တာနဲ့ပတ်သက်တဲ့တရားစကားတွေတော်တော်များများပြောပြလိမ့်မယ်ပေါ့နော်အဲအတော့ဦးဇင်းတို့ဒီကနေ့မနေ့တော့အချိန်ကဒီလောက်နဲ့ဒါစီနေပြီနော်ဒါကြောင့်ဒီကနေ့တရားအထုတ်ကြတဲ့ပုဂ္ဂိုလ်တွေအချိန်ကအပြ
ဒီကြောင့်ဘေးတာပေါင်းသူတော်ကောင်းတို့သည်ပြုလို့အထောက်အထားတော်ဒါနတိလာတမာတိပညာကုသိုလ်ကံပရာဏကြတဲ့နေရာမှာထားပြီးတော့ကိုယ့်ရဲ့ခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုဘယ်နေရာမှာပဲရောက်ရောက်ဘယ်ချိန်မှာပဲရောက်ရောက်ဟုတ်လားဘယ်လိုအနေထားပဲဖြစ်ဖြစ်တလဲဇက်တိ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 နေအောင်ကြိုးစားအထောက်မယ်ဆိုလို့ရှိရင်ဒါဘေးတာပေါင်းသူတော်ကောင်းတို့အရှင်တို့တွေမျှော်မှန်းထားတဲ့ကောင်း
bambu suzuru ya swanta dijang menyang punya meni bambu limyang tujang yang mau juga si kong bahu padana ansu juga kong yang tadi.